မင်္ဂလာအပေါင်းနဲ့ပြည့်ဝတဲ့အချိန်အခါသမယလေးဖြစ်ပါစေလို့အားလုံးကိုရှေ့ဥစွာဆုတောင်းဆန္ဒပြုပါရစေ။ယနေ့မနေ့နနေ့ဝရဲ့ခေါင်းစဉ်ကတော့မိမိဤရန်သူကိုချစ်ပါဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။ရန်သူကိုချစ်ဖို့အတွက်တွင်တင်ပေးတဲ့ဝတ်ပြုခြင်းဖြစ်ပါတယ်။အဓိကကျမ်းချက်ကတော့ရှင်လုကာခရစ်ဝင်ခန်းကြီး6အငယ်35နဲ့36မှာတွေ့နိုင်တယ်။သင်တို့မူကားယန်သူတို့ကိုချစ်ကြလော့။ဂျေစုပြုကြလော့။တစုံတစ်ခုကိုယမည်ဟုမျော်လင့်ခြင်းမရှိဘဲခြေငါကြလော့။ထို့သောပြုလျင်သင်တို့အကျိုးကြီးလိမ့်မည်။အမြင့်ဆုံးသောဖရာဤသာဖြစ်ကြလိမ့်မည်။ထိုဖရာသည်ဂျေစုမသိသောသူစိုးညစ်သောသဘောရှိသောသူတို့အားကျေးဇူးပြုတော်မူ၏ထို့ကြောင့်သင်တို့အဘသည်တနာခြင်းစိတ်ရှိတော်မူသည်နည်းတူသင်တို့သည်လည်းတနာခြင်းစိတ်ရှိကြလော့အင်မတန်အမကောင်းတဲ့ကြံကြက်လေးဖြစ်တယ်ယန်သူကိုချစ်ဖို့အတွက်ယန်သူကိုချစ်တတ်သောသူသည်အမြင့်သောဖျားကြီးသားဖြစ်တယ်ဆိုတာနားလည်ရသောအခွင့်ဒါအပြင်တနာစိတ်ရှိဖို့အတွက်ကျေးဇူးပြုတတ်ဖို့အတွက်အမှန်တမကောင်းတဲ့ကြံချက်ကိုယနေ့တွေ့ရှိရတာကြိုတွေ့ရတယ်။ခရနီကုံးမှာကျွန်တော်တို့သခင်ခရစ်တော်ကအသိခံပေးခဲ့တယ်။အမှန်တမကြီးမားတဲ့ယေရှုဖြစ်တယ်။ဒီယေရှုကိုကျွန်တော်ချစ်မတော်အသီးသီးပြန်ပြီးမဆက်နိုင်ပေမဲ့လည်းဖျားသခင်ရဲ့မြစ်တာတော့ကျွန်တော်ပုံမှာအမြဲတမ်းအံ့ဩဖွယ်ကောင်းနေပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့ဖခင်ရဲ့ကြီးစုကိုဖော်ပြဖို့အတွက်လိုအပ်တယ်။ဒီလိုဖော်ပြနိုင်ဖို့ရန်သူတစ်ပါးကိုဖခင်ရှင်ရဲ့ကောင်းမြတ်တဲ့မေတ္တာအကြောင်းသက်သက်ခံချမ်းပြကျွန်တော်ပြုနိုင်ပါတယ်။ကိုယ့်ကိုချစ်တယ်လို့မျိုးသူတစ်ပါးကိုချစ်နိုင်ဖို့အတွက်ဖခင်ကကျွန်တော်တို့ကိုအသုံးပြုနေပါတယ်။ကျွန်တော်အနေနဲ့ဥပမာစကားများပြောချင်းအဖြစ်သာစကားဖြစ်ကျွန်တော်ချစ်တာမဟုတ်ပဲနဲ့ဖျားသခင်ရဲ့မြစ်တာနဲ့အရှံပယ်တန့်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝပြီးတော့လှုပ်ဆောင်မယ်ဆိုလို့ရှိရင်သူတစ်ပါးကိုချစ်နိုင်ဖို့အတွက်ဖြစ်နိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်မှမရှိတဲ့အရာကိုသူများကိုပေးလို့မရဘူး။ကျွန်တော်မှရှိတဲ့အရာပဲသူများကိုပေးလို့ရတယ်။ကျွန်တော်မှဘာရှိလဲဆိုတော့ဖျားကပေးထားတယ်ကျွန်တော်တို့။အဲ့ဖျားပေးတဲ့အရာကိုကျွန်တော်ပြန်ပြေဖျားကျွန်တော်ဘာပေးရလဲ။မြတ်တာပေးရတာမြတ်တာပေးတယ်လို့မြတ်တာကိုသူများကိုပြန်ပေးဖို့အတွက်ဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ရဲ့နှလုံးသားထဲမှာဝင်ရောက်ပြီးတော့ကြွချီဖို့ရန်အတွက်ဖျားသခင်ကိုပင့်ဖိတ်ဖို့လိုအပ်ပါတယ်။အဲ့ဒါမှဖျားသခင်ရဲ့မြတ်တာတော်ကကျွန်တော်ရဲ့နှလုံးသားထဲမှာပြည့်ဝနေမှာဖြစ်တယ်။ဖျားသခင်ရဲ့မြတ်တာနှလုံးသားထဲမှာပြည့်ဝရင်ကျွန်တော်ရဲ့အသွင်သဏ္ဍာန်သည်သခင်ခရစ်တော်နဲ့တူလာလေးလေးဖြစ်လိမ့်မယ်အဲ့လိုတူလာမယ်ဆိုလို့ရှိရင်သူတစ်ပါးကိုဖခင်ရဲ့မေတ္တာနဲ့ပတ်သက်ပြီးတော့ပို့ပြီးတော့သက်သေခံနိုင်မှာဖြစ်တယ်ကိုရောဖခင်နဲ့ပို့ပြီးတူလာတဲ့အခါမှာကိုရောဖခင်ရဲ့မေတ္တာကသူတစ်ပါးထံကိုစီးဝင်သွားပြီးတော့အဆုံးမှာရန်သူကိုယ်တော်မှချစ်နိုင်တဲ့စိတ်မျိုးဖြစ်လာပါလိမ့်မယ်ရှင်မသက်ခရစ်ဝင်ခန်းကြီး9အငယ်44မှာလဲကျွန်တော်တို့ကဘယ်လိုမျိုးခွန်အားပေးထားလဲဆိုတော့မိမိယံသူများကိုချစ်ဖို့မိမိကိုကျင့်စေတဲ့သူကိုကောင်းချီးပေးဖို့မိမိကိုမုန်းတဲ့သူတွေကိုအကောင်းပြုလုပ်ပေးဖို့မိမိကိုညင်းစေတဲ့သူတွေကိုမှန်မှန်ကန်ကန်ချစ်မြတ်နိုးဖို့ဆုံးမထားတာကျွန်တော်တွေ့ရတယ်အင်မတမကောင်းတဲ့ကြံကြက်လေးဖြစ်တယ်မိမိရဲ့ယံသူဒုက္ခရောက်တဲ့အခါမှာကျွန်တော်စိတ်ထဲမှာအာရကျင်တဲ့ပုံစံမျိုးမဖြစ်သင့်ဘူးအဲ့ဒီစစ်ထားမျိုးလည်းကျွန်တော်မထားရဘူး။ယံသူဒုက္ခရောက်ရင်ယံသူအတွက်ကျွန်တော်တို့ဆုတောင်းပေးရမယ်။ဘာကြောင့်လဲဆိုတော့ဖခင်ကကျွန်တော်တို့ကိုချစ်တာမကသေးဘူး။ကျွန်တော်နဲ့ဆက်ဆံတဲ့သူတွေအလုံးယံသူဖြစ်စေသူအလုံးဖြစ်စေဖခင်သခင်ကအတူတကွချစ်တယ်ဆိုတော့ကျွန်တော်မမေ့ပါနဲ့။ဖခင်ကဘု து ကိုမှအဆုံးရှုံးမခံဘူး။နော်ဘု து မှအဆုံးရှုံးမခံဘူး။ဒါကြောင့်မို့ယနေ့သခင်ခရစ်တော်ကဲသို့ဖြစ်လာဖို့ရန်အတွက်ကျွန်တော်တို့အသီးသီးစစ်ဆုံးဖြတ်ဖို့အတွက်အရေးကြီးပါတယ်။
အဲ့လိုဆုံးဖြတ်နိုင်မှုတို့လည်းမကြာခဏဆုတောင်းပါသူတစ်ပါးကိုများများချစ်ပြီးတော့ကျေးဇူးတော်နဲ့၎င်းကရုဏာနဲ့၎င်းကျွန်တော်အသက်ရှင်ရပ်တည်ဖို့အတွက်လိုအပ်ပါတယ်ယနေ့မနေ့မှာဖျားရှင်မေတ္တာကိုတကက်လေးနဲ့ခံစားရရှိပြီးတော့မိမိယံသူကိုတော့မှချစ်နိုင်တဲ့သူတွေဖြစ်ပါစေလို့ဆုတောင်းဆန္ဒပြုပါတယ်ကျွန်တော်အားလုံးယုံကြည်စွာဥညွတ်ပြီးတော့ဆုတောင်းကြပါစို့အထက်ကောင်းပေါ်၌ရှိတော်မူသောကျွန်တော်တို့အဖယနေ့ဝုပြုခြင်းအတွက်ကျေးဇူးတင်ပါတယ်ဝုပြုကိုယ့်ခြင်းမှာဖျားရှင်ရဲ့မေတ္တာတော်နှလုံးသားထဲမှာစီးဝင်တဲ့အခါမှာဖျားရှင်ရဲ့မေတ္တာသဘောမျိုးရရှိပြီးတော့ယံသူကိုယ်တော်ချစ်နိုင်တဲ့နှလုံးသားပွားများနိုင်ဖို့ရကိုရရှင်ကျွန်တော်တို့ကောင်းကြီးပေးတော်မူပါမိမိအသက်တော်အနန္တလိုသောစိတ်ယန္တုကိုချစ်နိုင်သောစိတ်ကိုရရှင်ပေးတော်မူပါထို့ပြင်ဆက်လက်ပြီးဆုတောင်းလိုသည်မှာနေမကောင်းဖြစ်နေသူများစိတ်မေတ္တာညှိတော်သူများပင်ပန်းသောသူများလည်းရှိပါတယ်ကိုရရှင်သူတို့ကိုကောင်းကြီးပေးတော်မူပါအထူးသဖြင့်ပြပမှာလေကားပေါ်နေပြုတ်ကျပြီးတော့ခါယိုးဝေရခံစားတဲ့ကိုရရှင်သမီးကြီးလည်းကောင်းကြီးပေးပါသူဒီလက်ဒီမြန်မာပြည်မှာပြုတ်လို့ကျင်ပါမယ်အနှစ်115နှစ်အစီဝေးကြီးလည်းပြန်လာလိုပါတယ်နာကျင်မှုကင်းလျက်အဆင်ပြေစွာပြန်လာနိုင်သောအခွင့်နှင့်ကျေးဇူးတော်ချင်းမွမ်းသောခွင့်လည်းကိုရှင်ပေးသနာတော်မှာထို့ပြင်ကိုရင်ထံမှစစ်ပန်းဆိုင်ရာဖြစ်စေကိုကိုရပန်းဆိုင်ရာဖြစ်စေဝိညာဉ်ပန်းဆိုင်ရာဖြစ်စေလူမှုပေါ်နေဆန်ဆက်ဆံခြင်းပိုင်းနဲ့ဖြစ်စေအကူအညီလိုအပ်တဲ့သူများအားနည်းသူများအားလုံးလည်းကိုရှင်ကောင်းကြီးပြည့်ဝစွာသွန်လောင်းလျက်ရန်သူကိုပင်ချစ်နိုင်သောသူများအသီးသီးဖြစ်စေပါမည်အကြောင်းအလိုမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပေးပါကျေးဇူးရှင်ပါအာမင်